င်္ဂလာပါခင်ဗျာ2024ခုနှစ်ဩဂုတ်လ14ရက်မနက်ပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းယူပါပထမဦးစွာမြို့သားညီညွတ်ရေးအစိုးရပြည်ထောင်စုအစိုးရနှင့်ပြည်내 Federal Unit များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နှင့်ရာကာလချင်းမြို့သားတိုင်းပင်ခံကောင်စီ ICNCC တွဲဆောင်စည်းဝေးယာယီသမရနှင့်ပြည်ထောင်စုဝန်ကြီးချုပ်တို့တက်ရောက်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုအစိုးရနှင့်ပြည်내 Federal Unit များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နှင့်ရာကာလချင်းမြို့သားတိုင်းပင်ခံကောင်စီ ICNCC တွဲဆောင်စည်းဝေးယာယီသမရနှင့်ပြည်ထောင်စုဝန်ကြီးချုပ်တို့တက်ရောက်ခဲ့တယ်လို့တဲ့ရင်ရရှိပါတယ်။မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုအစိုးရနှင့်ပြည်내 Federal Unit များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နှင့်ဂျာကာလချင်းမျိုးသားတိုင်းပင်ခံကောင်စီ ICNCC တွဲဆောင်စည်းဝေးကို2024ခုနှစ်ဩဂုတ်လ13ရက်နေ့မွန်းလွဲတနာရီတွင်အွန်လိုင်းမှတဆင့်ကျင်းပခဲ့ပါသည်။အစည်းအဝေးတွင် FSCC ဥက္ကဋ္ဌယာယီသမရဒူဝါလက်ရှိလဒုတိယဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်း FSCC အဖွဲ့ဝင်ပြည်ထောင်စုဝန်ကြီးများနှင့် FSCC အတွင်းရေးမှူးအဖွဲ့ဝင်များပါဝင်တက်ရောက်ခဲ့ကြပြီးဂျာကာလချင်းမျိုးသားတိုင်းပင်ခံကောင်စီ ICNCC မှအလဲကျသဘာပတိဒေါက်တာကန်တွန်လင်းနှင့်အဖွဲ့ဝင်များပါဝင်တက်ရောက်ခဲ့ကြပါတယ်။ FSCC နှင့် ICNCC မှတာဝန်ရှိသူများကသက်ဆိုင်ရာအဖွဲ့အစည်းဤရည်ရွယ်ချက်နှင့်လုပ်ငန်းဆောင်ရွက်မှုများကိုရှင်းလင်းတင်ပြကြပြီးအပြန်အလှန်မေးမြန်းဆွေးနွေးမှုများပြုလုပ်ခဲ့ပြီးနောက်ရှေ့ဆက်တွေ့ဆုံမှုပူးပေါင်းဆောင်ရွက်မှုများပြုလုပ်ကြရန်သဘောထားစုစည်းခဲ့ကြတယ်လို့သတင်းရရှိပါတယ်။ဒုတိယသတင်းအနေဖြင့်မကွေးဖက်ဒရယ်ယူနစ်လွှတ်တော်နှင့်စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်တို့တွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။မကွေးဖက်ဒရယ်ယူနစ်လွှတ်တော်နှင့်စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်တို့တွေ့ဆုံဆွေးနွေးခဲ့တယ်လို့သတင်းရရှိပါရယ်။မကွေးဖက်ဒရယ်ယူနစ်လွှတ်တော်နှင့်စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်တို့တွေ့ဆုံဆွေးနွေးပွဲကိုဩဂုတ်လ13ရက်အင်ကာနေ15နာရီအချိန်တွင်ကျင်းပခဲ့ပါရယ်။ခန်းနာတို့လွှတ်တော်နှစ်ရက်မှလွှတ်တော်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌများနှင့်လွှတ်တော်ရေးရာကော်မတီများမှတာဝန်ရှိလွှတ်တော်ကိုယ်စားလှယ်များတက်ရောက်ခဲ့ကြပါရယ်။ထို့နောက်ဂျာကာလာဖက်ဒရယ်ယူနစ်ဆိုင်ရာလုပ်ငန်းစဉ်များနှင့်လွှတ်တော်ရေးရာလုပ်ငန်းစဉ်များအားအပြန်အလှန်ဆွေးနွေးအကြံပြုခြင်းများလုပ်ဆောင်ခဲ့ပြီး18နာရီအချိန်တွင်တွေ့ဆုံဆွေးနွေးပွဲအားအောင်မြင်စွာရုပ်သိမ်းခဲ့တယ်လို့စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ကတဆင့်သတင်းရရှိပါတယ်။ဆက်လက်ပြီးပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်နဲ့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားများတွေ့ဆုံမယ်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်နဲ့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားများတွေ့ဆုံမယ်လို့သတင်းရရှိပါရယ်။မြို့သားညီညွတ်ရေးအစိုးရစီမံကိန်းဗန္ဒာယင်းနှင့်ယင်းနီမြို့နယ်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်သည်ဂျပန်နိုင်ငံသို့ရောက်ရှိနေစဉ်အတွင်းဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားများအားယင်းယင်းနီနီတွေ့ဆုံသွားမယ်လို့မြို့သားညီညွတ်ရေးအစိုးရဂျပန်နိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးကဖော်ပြပါရယ်။ဩဂုတ်လ18ရက်တွင်အိုဆာကာမြို့နှင့်24ရက်တွင်တိုကျိုမြို့တို့မှာအစီအစဉ်တိုင်းလူထုတွေ့ဆုံပွဲများကျင်းပသွားမှာဖြစ်ပါတယ်။ပွဲစီစဉ်နေချိန်အတွင်းလုံခြုံရေးအရာစီမံဆောင်ရွက်ထားမှုများအပေါ်ပူးပေါင်းဆောင်ရွက်ပေးကြဖို့လည်းတည်ပြီးဆိုထားပါတယ်။ဆလဘီနွေဦးတော်လည်းအောင်ပွဲတွေကတလန်းချင်းစီလာနေပြီလို့ချက်သမရနိုင်ငံ NUG ကိုယ်စားလှယ်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။နွေဦးတော်လည်းအောင်ပွဲတွေကတလန်းချင်းစီလာနေပြီလို့ချက်သမရနိုင်ငံ NUG ကိုယ်စားလှယ်ဦးလင်းတန်းကဆိုပါတယ်။ဩဂုတ်လ13ရက်ဆိုရှယ်မီဒီယာမှာချက်သမရနိုင်ငံ NUG ကိုယ်စားလှယ်ဦးလင်းတန်းကဆိုထားပါတယ်။နိုင်ငံရေးဆိုတာစွန့်စားမှုအကြီးဆုံးဂိမ်းတစ်ခုပဲ။ကောင်းမွန်တဲ့နိုင်ငံရေးဝန်ကျင်တစ်ခုကိုတည်ဆောက်နိုင်ဖို့မျိုးဆက်အလိုက်အသက်တွေဘဝတွေစီးစိမ်တွေနဲ့ရင်းနှီးကြရတာ။ခရီးမဆုံးခင်ဘဝဆုံးသွားသူတွေတက်ဆုံးသွားသူတွေစီးစိမ်ဆုံးရှုံးသွားသူတွေနဲ့ပိဆက်ရင်းနှီးနေကြရတာခီးဆုံးထိဆက်သွားနေသူတွေလည်းဒုနဲ့ဒီဒါကြောင့်အောင်ပွဲတွေကတလန်းချင်းကိုစီလာနေပြီတခုပဲညီညွတ်ရေးတည်တာဗရာနာလို့ဆိုပါတယ်လက်ရှိမှာတော်လိုင်းအင်အားစုများဟာမြို့သိမ်းတိုက်ပွဲများကိုဇက်တိုက်ဆင်နွှဲလျက်ရှိနေပါတယ်ဆလဘီမြင်းညံမျိုးရှိသဘာဝတရားပိဆက်ယုံနှစ်ခုတို့အရေးပေါ်ရပ်တန့်လိုက်တာကြောင့်ယာယီတအားပြတ်တောက်မှုတွေရှိနိုင်နေဆိုတဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းမြင်းညံမှာတွလိုင်းအင်အားစုတွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်လာချိန်နိုင်ငံခြားရင်းနှီးမြှုပ်နှံမှုနဲ့လဲပတ်နေတဲ့ Vipawa သဘာဝတရားပိဆက်ယုံနဲ့ Sam Crop သဘာဝတရားပိဆက်ယုံတို့ဩဂုတ်လ12ရက်ကတပြိုင်တည်းအရေးပေါ်ရပ်တန့်လိုက်တာကြောင့်ယာယီတအားပြတ်တောက်မှုတွေရှိနိုင်တယ်လို့ရန်ကုန်လျှက်စစ်တအားပိကော်ပိုရေးရှင်း YESE ကကြေညာထားပါတယ်။ဆက်ယုံနေုံအရေးပေါ်ရပ်တန့်ခဲ့ရတဲ့အတွက်တအားစနစ်ထုတ်လုပ်ပို့လွှတ်မှု 4920 မဂါဝတ်နာရီနီးပါးညွန်နေသွားတယ်လို့ YESE ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်တချို့မှာသုံးဆွဲဝန်အားထက်ရှော့ချပြီးတအားဖြန့်ဖြူးပေးတာစက်မှုစုံတွေကိုညပိုင်းမှာတအားရှော့ချဖြန့်ဖြူးပေးတာတွေကိုဆောင်ရွက်နေတယ်လို့ယာယီတအားပြတ်တောက်မှုတွေရှိနိုင်မယ်ဆိုပြီးအသိပေးထားပါတယ်။စင်ကာပူကုမ္ပဏီ Sam Crop Industry ကတက်စစ်တအား225မဂါဝတ်ထုတ်လုပ်နေတဲ့သဘာဝဓာတ်ငွေ့သုံးဆက်ယုံလုပ်ငန်းတွေကိုနယ်မြေလုံခြုံရေးအခြေအနေရဆိုင်ငန်းလိုက်ပြီးလုံခြုံမှုရှိပြီးတင့်တော်တဲ့အချိန်မှာလဲပတ်မှာဖြစ်ကြောင်းကြေညာချက်ထုတ်ခဲ့ပါတယ်
ဆက်လက်ပြီးစစ်တပ်ကရက်ဆက်ကြမ်းကြုတ်သောဆေးရဆွေးမှုများနှင့်လူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝတ်မှုများကိုပုံမပြင်းထန်စွာကျူးလွန်နေသောအထောက်အထားအများပြားကိုစုဆောင်းရရှိတယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နရာကထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။စစ်တပ်ကရက်ဆက်ကြမ်းကြုတ်သောဆေးရဆွေးမှုများနှင့်လူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝတ်မှုများကိုပုံမပြင်းထန်စွာကျူးလွန်နေသောအထောက်အထားအများပြားကိုစုဆောင်းရရှိတယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နရာကထုတ်ပြန်ပါတယ်။ဩဂုတ်လ13ရက်မှာ IMME စတမမြောက်နှစ်ပတ်လည်အစီရင်ခံစာကိုထုတ်ပြန်ဖော်ပြပါဗယ်ပုံမပြင်းထန်ကြမ်းကြုတ်သောဆေးရဆွေးမှုများကျူးလွန်သည့်ထောက်ထားအများပြားကိုရန်နီးယားကစုဆောင်းခဲ့တယ်လို့ဖော်ပြပါဗယ်ရင်းနှုတ်အနက်စစ်ပတ်ဆိုင်ရာပြစ်မှတ်မရှိသောစာတင်ကြောင်းများဘာသာရေးအဆောက်အအုံများနှင့်ဆေးရုံများကိုလေကြောင်းမှတိုက်ခိုက်မှုများခေါင်းဖြတ်ရှင်းရုပ်ပြက်ဆင်းပြက်ဖြစ်နေသောရုပ်အလောင်းများနှင့်လိန်အင်ငါဖြတ်ထားသောရုပ်အလောင်းများကိုလူမြင်ကွင်းတွင်ပြသခြင်းအပါအဝင်လက်နက်ကင်ပရိပခအတွင်ထိမ့်သိမ်းခံရသူများ၏ကိုအင်ငါဖြတ်တောက်မှုများပါဝင်တယ်လို့စီရင်ခံစာရသိရပါတယ်မြန်မာနိုင်ငံတဝန်ကြောက်မက်ဖွယ်ရက်ဆက်ကြမ်းကြုတ်မှုတွေနဲ့လူမဆန်တဲ့အကြမ်းဖက်မှုတွေကိုဖော်ပြနေတဲ့အထောက်အထားအများပြားကိုကျွန်တော်တို့စုဆောင်းထားပါတယ်အရသာပြည်သူတွေကိုအပြစ်ပေးဖို့နဲ့ကြောက်လန့်စေဖို့ရည်ရွယ်ပြီးဒီရာဇဝတ်မှုတွေကိုကျူးလွန်တာဖြစ်တယ်လို့ရန်နီးယား၏အကြီးအကဲနီကိုလတ်စ်ခွန်ဂျန်ကဆိုထားပါတယ်စီရင်ခံစာပါတွေ့ရှိချက်များဟာမျက်မြင်သက်သေများ၏ထွက်ဆိုချက်400ကျော်အပါအဝင်သတင်းရင်းမြစ်900ကျော်ထံမှစုဆောင်းရရှိသောအချက်အလက်နဲ့ထောက်ထားများကိုအခြေခံထားခြင်းဖြစ်ပြီး၎င်းတို့အနက်ဓာတ်ပုံများဗီဒီယိုများအသံဖိုင်များစာရွက်စာတမ်းများမြေပုံများဂျိုဒုပုံရိပ်များဆိုရှယ်မီဒီယာပို့စ်များနှင့်မှုကင်းဆေးပညာဆိုင်ရာအထောက်အထားများပါဝင်တယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နရာကဖော်ပြပါတယ်ဆက်လက်ပြီးရန်ကုန်မြို့နယ်ပြည်သူတရက်လုံးတို့စစ်ရှောင်များကိုကူညီပံ့ပိုးပေးရန်ရန်ကုန်အခြေစိုက်တော်လိုင်းအင်အားစုများကတိုက်တွန်းနှိုးဆော်တဲ့သတင်းကိုတင်ပြပေးပါမယ်။ရန်ကုန်မြို့နယ်ပြည်သူတရက်လုံးတို့စစ်ရှောင်များကိုကူညီပံ့ပိုးပေးရန်ရန်ကုန်အခြေစိုက်တော်လိုင်းအင်အားစုများကတိုက်တွန်းနှိုးဆော်လိုက်ပါတယ်။ဩဂုတ်လ13ရက်မှာရန်ကုန်အခြေစိုက်တော်လိုင်းအင်အားစုများကထုတ်ပြန်ကြေညာပါတယ်။ရန်ကုန်မြို့တွင်နေထိုင်လျက်ရှိသည့်တော်လိုင်းပြည်သူအပေါင်းတို့ခမညာဒီအချိန်ဒီကာလဟာစစ်အာဏာရှင်ဆန့်ကျင်ရေးတော်လိုင်းစစ်ပွဲကြီးကိုတတိုင်းတပြည်လုံးအတိုင်းအတာနဲ့ဆင်နွှဲနေကြခြင်းဖြစ်ပါတယ်မင်းအွန်လိုင်းဥဆောင်တဲ့အကြမ်းဖက်စစ်ကောင်စီဟာတော်လိုင်းအင်အားစုများရဲ့လက်နက်ကင်ခုခံထိုးစစ်များကြောင့်ဇက်တိုက်ရှုံနှိမ့်လျက်ရှိပြီးတမျိုးပြီးတမျိုးလက်လွတ်ဆုံးရှုံးနေရပါပြီစစ်ရှုံးစစ်ကောင်စီဟာဒင်းတို့ရဲ့ရှုံနှိမ့်မှုတွေကြောင့်သွေးယူသွေးတမ်းဖြစ်နေပြီးအရသာပြည်သူများကိုပြစ်မှတ်ထားတဲ့ဘုံကျဲခြင်းအပါအဝင်လေကြောင်းတိုက်ခိုက်မှုတွေလိုမျိုးစစ်ရာဇဝတ်မှုတွေကိုအရှက်မဲ့စွာဇက်တိုက်ကျူးလွန်လာပါတယ်ဒါကြောင့်စစ်မှတ်ဖြစ်ပွားရာဒေသများရှိပြည်သူများဟာမိမိတို့နေအိမ်ရက်ရွာမြို့များကိုစွန့်ခွာပြီးတော်လန်စစ်ပွဲတွေအရှိန်ပြင်းထန်ခြင်းမရှိသေးတဲ့ရန်ကုန်မြို့မန္တလေးမြို့အပါအဝင်စစ်ပွဲလွရာဒေသများကိုခက်ခက်ခဲခဲနဲ့ဆစ်ရှောင်နေကြရပါတယ်လို့ဖော်ပြပါတယ်ရန်ကုန်ပြည်သူလူထုအနေနဲ့လည်းရန်ကုန်မြို့ကိုရောက်ရှိလာတဲ့ညီနောင်သားချင်းစစ်ဘေးရှောင်ပြည်သူများကိုအကောင်းဆုံးဝိုင်းဝန်းကူညီဖေးမှစောင့်ရှောက်ကြဖို့နှိုးဆော်ခြင်းတယ်လို့ဆိုပါတယ်ရန်ကုန်မြို့ရှိရက်ကွက်မြို့နယ်များအတွင်းသို့အိမ်နီးချင်းများအဖြစ်ပြောင်းရွှေ့နေထိုင်လာတဲ့စစ်ဘေးရှောင်ပြည်သူများကိုနှွေးထွေးပြူငါစွာကြိုးစိုးဆက်ဆံပေးခြင်းအိမ်ငှားကများအဆောင်ငှားရမ်းကများကိုဈေးနှုန်းလျှော့၍ငှားရမ်းပေးခြင်းမတန်တဆဈေးနှုန်းမြင့်ခြင်းများကိုကန့်ကွက်ရှုံချခြင်းစသဖြင့်ပါဝင်လှုပ်ဆောင်ပေးရန်ဆိုထားပါသည်ဆလဘီစစ်ကောင်စီ၏လေရင်စီဖြတ်တောက်ရေးလှုပ်ရှားမှုအတွက်လက်ကမ်းစာဆောင်များထိုင်းနိုင်ငံဘန်ကောက်မြို့တွင်မြန်မာအင်အားစုများဖြန့်ဝေတဲ့သတင်းကိုတင်ပြပေးပါမယ်စစ်ကောင်စီ၏လေရင်စီဖြတ်တောက်ရေးလှုပ်ရှားမှုအတွက်လက်ကမ်းစာဆောင်များထိုင်းနိုင်ငံဘန်ကောက်မြို့တွင်မြန်မာအင်အားစုများဖြန့်ဝေခဲ့ပါတယ်ဩဂုတ်လ13ရက်မှာသွေးစွန်းငွေဖြတ်တောက်ရေးကမ်ပိန်းအဖွဲ့ကဖော်ပြပါတယ်ဘန်ကောက်မြို့တွင်ပြည်ပဆိုင်ရာဗကူတိုင်းအသင်းထိုင်းလန်မှကျင်းပသောတော်လိုင်းအသိပညာပေးနှင့်စာပေဟောပြောပွဲတွင်လေရင်စီဖြတ်တောက်ရေးလှုပ်ရှားမှုတစ်ခုဖြစ်သောအွန်လိုင်းလက်မှတ်ထိုးလှုပ်ရှားမှုအားလူအများပါဝင်နိုင်ရန်လက်ကမ်းစာဆောင်များကိုတော်လိုင်းအင်အားစုများမှရောက်ရှိလာသူများအားမျှဝေခဲ့တယ်လို့ဆိုပါတယ်မြေပြင်တွင်တိုက်တိုက်ရှုံးအထိနာနေသောစစ်အုပ်စုဟာလေကြောင်းတိုက်ခိုက်မှုတစ်ခုကိုသာအားပြုနေရခြင်းဖြစ်ပါတယ်ယခုနောက်ဆုံးအနေဖြင့်ဩဂုတ်လ1ရက်နေ့မှ13ရက်နေ့အထိနိုင်ငံတော်အကြဖက်စစ်အုပ်စု၏လေကြောင်းတိုက်ခိုက်မှုကြောင့်10ဦးသေဆုံးပြီးအသက်18နှစ်အောက်ကလေးငယ်2ဦးပါဝင်တဲ့သတင်းကိုတင်ပြပေးပါမယ်။ဩဂုတ်လ1ရက်နေ့မှ13ရက်နေ့အထိနိုင်ငံတော်အကြဖက်စစ်အုပ်စု၏လေကြောင်းတိုက်ခိုက်မှုကြောင့်10ဦးသေဆုံးပြီးအသက်18နှစ်အောက်ကလေးငယ်2ဦးပါဝင်တယ်လို့သိရပါတယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းမှကောက်ယူထားသောသတင်းချက်လက်များအရ2024ခုနှစ်ဩဂုတ်လ1ရက်နေ့မှ13ရက်နေ့အထိနိုင်ငံတော်၌အကြဖက်စစ်အုပ်စု၏
၄ချောင်းတက်ခိုက်မှုကြောင့်မြို့သမီး၃ဦးနဲ့မြို့သား9ဦးစုစုပေါင်း10ဦးသေဆုံးခဲ့သည်ကိုအမည်နှင့်တကွအတည်ပြုနိုင်ခဲ့ပြီးထိုရေအတွက်တွင်အသက်18နှစ်အောက်ကလေးငယ်2ဦးပါဝင်တယ်လို့ဖော်ပြပါတယ်။အဆိုပါ10ဦးနဲ့ရခိုင်ပြည်နယ်မှာ6ဦးဖြင့်သေဆုံးမှုအများဆုံးဒေသဖြစ်တယ်လို့သိရပါတယ်။ဩဂုတ်လ10ရက်နေ့မွန်းလွဲ12နာရီခွဲခန့်အချိန်တွင်ရခိုင်ပြည်နယ်မြောက်ဦးမြို့သို့အကြံဖက်စစ်အုပ်စုကလေရင်ဖြင့်ဘုံကျဲချတိုက်ခိုက်ခဲ့သောကြောင့်အလဲစင်းရက်ကွက်တွင်ကြားရောက်ပတ်ကွဲခဲ့ပြီးမြောက်ဦးဒေသခံများဖြစ်သည့်ဦးမောင်မြတန်း၊ကိုထိန်ဝင်းထွန်း၊မဆိုးဆိုးနိုင်နှင့်မင်းမြမြို့နယ်ဒေသခံများဖြစ်သည့်ကိုအောင်ဝင်းရွှေ၊ဦးအောင်ကျော်ဆန်းနှင့်အသက်10နှစ်အရွယ်မောင်ခိုင်ကျော်ဆန်းတို့သည်ဘုံစားထိမှန်၍နေရာတွင်ပင်သေဆုံးခဲ့ရပါသည်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်၊မင်းစစ်သွေးနဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။